မူရင်းရေးသားသူအားရိုသေလေးစားလျက်ပါအသက်15ကနေ25ဆိုတာကအမှန်တွေတက်တဲ့အရွယ်ငါစူးစမ်းရင်ဘာမဆိုဖြစ်ရမည်ကောင်းကင်တမက်ကျဲကိုစွတ်မီစသဖြင့်ပေါ့25ကနေ35လောက်ကြအရန်ဆရာလုပ်တဲ့အရွယ်ဒီမှာငါညီဒါကဒီလိုရှိတယ်ဒီမယ်ညီလေးလောကကြီးမှာလေလူတွေချီးကျူးတာလဲတိတ်တာရအသက်30ကျော်အသက်40ဝန်းကျင်ကြလာတော့ဘဝမှာနေတတ်ဖို့ဥပက္ခပြုတတ်ဖို့တည်လာတယ်40ကနေ50လောက်ထိကလောကထဲကအဖြစ်အပျက်တွေကိုထိုင်နေတဲ့ဂူလူကြီးဖြစ်သွားပြီ25တွေ30တွေမန်တက်နေတာကိုပြုံးပြီးမိတ်ကြီးကြည်နေတတ်တဲ့အရွယ်မင်းတွေ့လာဦးမှာပါကွာငါတွေ့တွေကစာတွေ့ထက်ပိုရသမြောက်တာဆိုပြီးအထင်ကြီးခံရအထင်သေးခံရခြင်းတွေလည်းမตายမတုံလို့တော့ဘူး50လဲကြော်ရောဘသူမှဂယုကိုမဆိုင်တာအခက်ကိုလုံးမနေဘူးကိုလှုပ်ချင်တာအေးဆေးလုံနေတာပဲ60လဲကြော်ရောစကားပြောဖို့အဖော်လေးစမင်လာပြီသားသမီးမြေးတွေလာဖော်ပြပေးရင်တိတ်ပျော်တာအရာရာကျင်နာစိတ်နဲ့မြင်တာတစ်ပိုင်းဝမ်းနဲ့အားငယ်စိတ်လေးနည်းနည်းဝင်လာတာတစ်ပိုင်းငါလုံနိုင်သေးတယ်ဆိုပြီးအလုပ်တွေကျုံလုံးနေတတ်တာလဲတစ်ပိုင်း80ကျော်တော့လောကကိုညီးငွေလာတော့တာပါပဲငိမ့်ငိမ့်ချမ်းချမ်းဝေဒနာမှခံစားရဖို့ပဲမျှော်လင့်တော့တယ်လူဘဝဆိုတာအဲ့လိုပါပဲအသက်တွေကြီးလာအောင်မှာအတွေးခေါ်လဲပြောင်းလာအောင်မှာဘယ်အရာမှတသမတ်သေးမရှိဘူးဒါကြောင့်ပျော်အောင်နေမတက်မိအောင်နေလောကကြီးကိုထမ်းဖို့မထားပဲတရက်တာကိုအကောင်းဆုံးရှင်တန်ရေးစရာရှိတာရဲ့ကူစရာရှိတာကူပေးစရာရှိပေချစ်ရင်ချစ်တယ်ပြောပြလိုက်အမုန်းတွေတော့တဲမနေနဲ့လေးတယ်ထားပစ်ခဲ့တွေတော့တဲမနေနဲ့လေးတယ်ထားပစ်ခဲ့သူနဲ့ကိုအမြင်မတူလဲငင်းငင်းချမ်းချမ်းကွဲလွဲလိုက်ပေးဆက်တယ်ဆိုတဲ့စကားလုံးကြီးနဲ့မွန်းချက်မနေနဲ့အရာရာအကြောင်းရှိလို့အကျိုးရှိတာအကျွေးရှိလို့ဆက်ရတာစိတ်တွေကိုဘောင်ထဲမှာထောင်ချမထားနဲ့သူများအထင်ကြီးအောင်လဲဟန်ဆောင်နေစရာမလိုဘူးမရှိလို့မတက်လို့လဲအထင်သေးစရာမလိုဘူး